ဲ့အစတော့ဟိုးရှိရှိတော့ပေါ့နော်ဒါပုံမြင်နေတော့ဟိုးရှိရှိတော့အစတော့ဘယ်လိုကြီးရောပြောလို့ရတာရတယ်ဘာလို့ဘေးအဖေကြီးရောအဲ့လိခွေးရမထင်မှတ်ပဲကိုပြေးဆောင်ရဲ့ခွေးလေးဖြစ်တယ်တော်တယ်မှာကိုပြေးဆောင်ခွေးရရောက်သွားတယ်ဟုတ်ပြီဟိုင်အားလုံးမင်္ဂလာပါကျွန်တော်ကမြန်မာ YouTuber interview season နေပြီးတော့ပြန်ပြီးကြိုးစားလိုက်ပါတယ်ဒီနေ့သူတို့ချာချာအနေနဲ့ပေါ့နော် YouTuber ပေါက်စားလို့ပြောရမှာပေါ့သူလည်းကြိုးစားနေရဲ့မြန်မာ YouTuber တယောက်ပဲပေါ့နော်ဒါကျွန်တော်အနေနဲ့ကလည်းဒီ junior ပေါ့နော်ဒါ junior YouTuber လေးတွေကိုလည်းဒါလက်တွဲခေါ်ဖို့ဇာလဲဒါကောင်းကောင်းတယ်လို့ပဲမြင်တယ်ပေါ့နော်သူကလည်းကျွန်တော်ဒီ season မှာပါဝင်ခြင်းနဲ့ပေါ့နော်အဲ့တော့ fine တော့အဲ့တော့ကျွန်တော်လည်းရတယ်ပေါ့နော်ဒါ collaboration တူတူလုပ်ဖြစ်သွားတယ်သူတူတူဖိတ်ခေါ်လိုက်မယ်နော် okay ညီလေးချက်လောက်မိတ်ဆက်ပြပါဦးโอเคอารมณ์มิงลาวะเจ้าหน้าเนี่ยก็โกยဖြစ်ပါတယ်อ่าอกูซอเลနိုင်เนี่ยပေါ့เนาะคอลลาโบเรชั่นလုပ်ဖို့ပြောလိုက်တယ်ပေါ့အဲ့တော့ကျွန်တော်အခုYouTube ပေါ့စာလीပေါ့အခုมาစလုပ်တာပေါ့เนาะဟုတ်အဲ့ဆိုလို့ရှင်ညီလေးရဲ့ channel ကဘာအကြောင်းနဲ့တင်နေရလဲအတချက်မိတ်ဆက်ပြပါကျွန်တော် channel မှာအဲ့လို family content ကိုအဲ့လိုဥစားပေးပြီးတော့ရိုက်တယ်အဲ့လို reaction video ရိုက်တယ်အဲ့လိုတခါတလေကြရင်အဲ့လိုတက်ချင်းနေပါ යි ဆိုရပေါ့เนาะအဲ့လိုတင်ပြတယ်ဟုတ် Okay ညီကဘယ်လိုဖြစ်လို့ YouTuber ဖြစ်ချင်တာလဲပေါ့เนาะအဲ့ဘယ်လိုဖြစ်ပြီးရော YouTuber ဖြစ်ချင်လဲဆိုတော့အဲ့လိုတနေ့မှာအဲ့လို YouTube ကိုကြည့်လိုက်ပြီးရောအဲ့လို YouTuber တွေ့ရယ်တွေ့ပြီးရောသူတို့ကအော်အဲ့လိုလုံးလို့ရပါလားဆိုပြီးရောအဲ့ YouTube မှာပဲကိုကဟိုရှာပြီးတော့လုံးကြည့်လိုက်တာရတာ ਨੇ အဲ့လိုဆက်လို့ဖြစ်သွားပေါ့အော် okay အဲ့တော့တကယ်ညီလေးတကယ်အားကြတဲ့ YouTuber ရောရှိတာဒါ passion ဖြစ်တဲ့ YouTuber ဟုတ်ကြည့်ပါအာဘာတူလဲဆိုတော့အာကိုပြေးဆောင်ရှိမယ်ကိုပညာရှိမယ် okay အာပြီးရင်အာအများကြီးပဲပေါ့နော်အဲ့နှစ်ယောက်ကတော့ကျွန်တော်တော်တော်ကြိုက်တယ်အင်းပေါ့မြန်မာ YouTuber တွေထဲမှာပေါ့နော်အေးလေးစားဖို့ကောင်းပါဟုတ်တယ် okay ဟုတ်ဟုတ်ပြီအဲအိမ်မှာအားဆိုလို့ရှိရင်လည်းစူးစမ်းပေါ့ညီလေးစူးစမ်းရင်တော့ဒီနေ့တော့ဒါလည်းညီလေးအောင်မြင်လာပါပါ okay အဲ့တော့ကိုတို့ဂိမ်းလေးပဲတူတူကစားလိုက်မယ်နော်ဟုတ်ရပါ okay အားဆိုလို့ရှိရင်တော့ကျွန်တော်တို့ဂိမ်းကစားမယ့်အစီအစဉ်ကိုပဲတက်ပြီးသွားလိုက်တော့မယ်နော်အဂိမ်းအကြောင်းကတော့ဒါကတော့ကျွန်တော်အရှိကဒါအင်တာဗျူးတွေမှာကစားဖို့ရဂိမ်းလေးပါပဲကျွန်တော်တို့ဒါသူ့မိကွန်းလေးမေးမယ်အဲ့ဒီမိကွန်းကနေမှတဆင်ကျွန်တော်တို့ story telling လေးလုပ်သွားမယ်အဲ့ဒီအားလေးကိုဆက်ပြီးကစားသွားမှာဖြစ်ပါတယ်ကဲဆက်လက်ပြောကြည့်ရှုပေးပါအောင်နော်ကဲအားဆိုလို့ရှင်ပထမဆုံးညီလေးညီလေးဘောကြတဲ့ YouTuber တယောက်ရဲ့နာမည်ပေါ့နော်ကျွန်တော်အကြိုက်ဆုံး YouTuber တယောက်ရဲ့နာမည်ကတော့ပြည့်စုံ Okay ကိုပြည့်စုံနာမည်ကကြတော့ညီလေးအစားတောက်တစ်ခုနာမည်အစားတောက်ကပီဇာပီဇာ Okay အဲနောက်တစ်ခုကနောက်ပါမင်းအောင်လဲဆိုနိုင်ငံတစ်ခု China ဟင်တယုတ်ပေါ့China okay ဒီငွေတော့ကြိုက်ခဲ့တဲ့ဇက်ကောင်ဟိုဘယ်လိုပြောလဲကတ်တွန်ဇက်ကောင်တစ်ခုအော်ဘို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  okay yeah မျိုးသမီး celebrity တယောက်နာမည်ဆိုအာ Jenny Jenny ဟုတ်ပြီဟိုညီလေးလန့်တဲ့ခါကျရင်ဘယ်လိုမျိုးအတန်ထွက်လဲအာမီဒိတ်အတန်ဟိုမှာကြွက်တကောင်မြင်လိုက်တယ်လန့်သွားထအော်ရောဘယ်လိုထအော်လောက်ကိုအော် OMG oh my god oh my god oh my god လို့အော်ရယ် okay ဟုတ်တယ်ဟုတ်တယ်အဲ့ဆိုအရာဝတ္ထုတစ်ခုပြောပါဆိုရင်အရာတစ်ခုအရာဝတ္ထုတစ်ခုပြောပါဆိုရင်နိုင်နိုင်အော်တရိစံတကောင်ရဲ့အမည်ဆိုရင်ရောအာခွေလီခွေလီโอเคအာနော်နော်ခွေရလီနည်းနည်းလေးဂျိုးလို့လေးလီထည့်လိုက်တယ်โอเคโอเคအတီးတစ်မျိုးအာကျမတီးကျမောက်တီးခန္ဓာကိုယ်အစိတ်ပိုင်းတစ်ခုဆိုရင်ရောရန်တဲ့နေရွက်နေရပရိုဂရမ်ဖြစ်ရင်ကွာတည်လိုက်ရင်ကြီးကြီးဆဲဆိုရင်ဘလို့ဘာစလုံးတောင်းကြလဲအာဘလို့ရောဘီဒီယိုလို့ပြောလို့ရတာရတယ်ဘာတော့ဘီအဖေရဲ့ကြီးရောအဲ့လေဒါဒါရင်ကြီးရပဲလေမင်းမရဲ့ကြီးတော်ဆိုတော့အတော်ပဲโอเคရပါတယ်ဆိုတော့โอเคဒီလောက်ပါပဲအာဆိုလို့ရှင်တော့ကိုရောဒါ story telling လေးစတော့ပေါ့နော်အားဆိုလို့ရှိရင်ဒါ story telling အစီအစဉ်လေးစရွေးဖြစ်ပါတယ်ကဲအဲ့တော့ညီလေးကနင်းစိမ့်နေမှာဆိုတော့ယင်းနီအောင်ကိုကအရင်ဆုံးစပြီးလိုက်မယ်ညီလေးအစားတော့ဟိုးရှိရှိတော့ပေါ့နော်ဒါပုံမြင်နေတော့ဟိုးရှိရှိတော့အစားတော့အဲ့တော့ဟိုးရှိရှိတော့ဟာတဲ့
ဒီတော်ကြီးပေါ့နော်တော်ကြီးနာမည်ထဲမှာပို့ပို့ဆိုတော့ဒီလူရိုင်းလေးတယောက်ကပေါ့နော်ဒါတော်ထဲမှာရှောက်သွားနေပါတယ်အာအဲ့ဒီအချိန်မှာပို့ပို့ကအဲပြုတ်ကျပြီးတော့ oh my god ဆိုပြီးအော်လိုက်တယ်โอเคအပြုတ်ကျတဲ့ခါမှာတော့ तू အရန်လန့်သွားတယ်အရန်လန့်တဲ့အတွက် तू oh my god လို့អော်ရယ်ပေါ့အဲ့ဒီအချိန်မှာပဲ तू ကံမကောင်းစွာနဲ့ပဲနောက်ထပ်သူ့နောက်တော်ခွေးကြီးတကောင်ရောက်လို့လာတယ်ပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီခွေးကိုကျမောက်တီကြွေးလိုက်တာညိန်သွားတယ်အဲ့တော့ခွေးလေးကဒါကျမောက်တီကိုပေါ့နော်အာရသွားတဲ့ခါမှာသူ့ကိုခင်သွားတယ်အမီလေးရရရရနေရလှုပ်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 နဲ့အဲသူ့ရဲ့နားမှာလှည့်ပတ်ပြီးတော့အဲသူ့ရဲ့တခင်အနေနဲ့ तू ကသဘောကျသွားတယ်ပေါ့နော်အာအဲ့ဒီခွေးကမထင်မှတ်ပဲကိုပြေးဆောင်ရဲ့ခွေးလေးဖြစ်တယ်တော်တယ်မှာကိုပြေးဆောင်ခွေးရရောက်သွားတယ်ဟုတ်ပြီအဲ့တော့ကိုပြေးဆောင်ရဲ့ခွေးဆိုတော့ तू အကောင်းကြိုက်တယ်အဲ့တော့အဲ့ခွေးကဖီဇာရမ်းစားကျင်တယ်အဲ့တော့ဘိုးဘို तू ကမပူစားဘူးပေါ့နော်ဖီဇာစားကျင်တယ်ဆိုပြီးတော့ပူစားတယ်ဘိုးဘို啊အဲ့ဒီအချိန်မှာပဲခွေးကိုမင်းအဲ့လိုလောက်လာဆိုပြီးတော့မိမိကြည့်အောင်သူဆေးလိုက်တယ်အဲ့ပါပေါ့နော်ခွေးလေးကအာခွေးလေးကဘောနော်ပီဇာစားကျင်တဲ့ဟာကိုသူ့ရဲ့ဘိုးဘွားတော်မှဒါဝယ်မချေဘူးဘောနော်အဲဝယ်မချေတော့သူကလည်းအဲ့လိုမျိုးအစဲမိမိကြီးတော်ဆိုပြီးအစဲခံလိုက်တဲ့သူကထွက်သွားတယ်ထွက်ရင်ထွက်ရင်ထွက်ရင်ဟိုသွားရင်ဒီသွားရင်အဲ့တော်လေးကနေမှတစင်သူကချိုင်းနာကိုရောက်သွားတယ်ဘောနော်ဟောချိုင်းနာမှာဒီလိုရှောက်လို့ရင်နိုင်တော်တော်ကြာသွားတယ်โอเคအဲ့တော့နိုင်တော်တော်ကြာသွားရင်လည်းအဲ့လိုမျိုးပဲခွေးလေးခွင်းလင်းဘွားနဲ့သူကလည်းရှောက်သွားနေရပါဘောနော်သွားနေရင်လည်းနောက်ဆုံးပိုင်ရှင်ဖြစ်တဲ့ဂျင်းနီဆွေစီကိုရောက်သွားပြီးတော့တဲ့ပုံမြင်လေးကတော့ပြီးဆုံးသွားတယ်ဘောနော်ဒါပါပဲဒါပါပဲ Okay အားဆိုလို့ရှိရင်တော့ game ကစားတဲ့အစီအစဉ်ကပြီးသွားပါပြီကဲကျွန်တော်ရဲ့အစီအစဉ်ကိုဒီလိုညီလေးပါဝင်ပေးညီလေးလည်းကျေးဇူးတင်ပါတယ်ညီလေးOkay ကိုစော်လေးနိုင်ကိုလည်းအရေးကြီးတယ်ပါပဲ now အများကြီး collaboration လုပ်ချင်ပါတီးရဲ့လို့ဟုတ် Okay Okay ပါဒီ season မှာတော့ဆိုလို့ရှိရင်တော့ဒါ YouTuber ပေါ့စာလေးပေါ့နော် Guan ဆိုတဲ့ညီလေးကိုဒါအတူတူ game လေးကစားသွားတာဖြစ်ပါတယ်အာကျွန်တော်အနေနဲ့ကလည်းဒီအာ junior ပေါ့နော်ဒါ junior youtuber လေးတွေကိုလည်းဒါလက်တွဲခေါ်ဖို့ဇာလဲဒါကောင်းကောင်းတယ်လို့ပဲမြင်တယ်ပေါ့နော်အဲ့တော့အားလုံးလည်းသဘောကျမယ်ထင်ပါတယ်ကဲဒီနေ့ video တော့ဒီလောက်ပါပဲနောက်ထပ် video မှာအားလုံးလည်းပြန်တွေ့ပါမယ်အားလုံးနှုတ်ဆက်လိုက်ပါတယ် see you